မင်္ဂလာပါခင်ဗျာ AOD ကတင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုပါတယ်ဒီတစ်ပတ်မှာတော့လက်ရှိမြန်မာအရေးအခြေအနေနဲ့ပတ်သက်ပြီးတော့တရုတ်ကဘယ်ခြေလှမ်းကိုလှမ်းနေတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုချောကအခုလက်ရှိကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံဆိုင်ရာတန်မတ်ကြီးဖြစ်နေဟလာဒီစစ်ကောင်စီဘက်ကကိုယ်စားလှယ်ကိုမရွေးဘဲနဲ့ဥကြုံမိုးထွန်းကိုပဲဆက်ပြီးတော့ရွေးချယ်လိုက်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီမတိုင်ခင်တော့သတင်းတွေကြိုထွက်ထားတာကဟလာဒီအမေရိကန်နဲ့ဟလာဒီတရုတ်တို့ကြိုတင်ပြီးတော့ဒီအတွက်ဆွေးနွေးခဲ့တယ်ဆိုတာမျိုးတွေသတင်းတွေထွက်ခဲ့တာပေါ့လေဆိုတော့တရုတ်ကတရားလက်ခံခဲ့တယ်ဆိုပြီးတော့ထွက်တာပေါ့ဆိုတော့တရုတ်ကဘာကြောင့်လက်ခံလိုက်တာလဲလက်ခံလိုက်တယ်ဆိုလို့ရှိရင်ရောတရုတ်ရဲ့လက်ခံမှုနဲ့ဒီတက်ရောက်မှုတွေကဘယ်လိုရှိမလဲဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ကွန်လို့ဟုတ်ကဲ့ကိုချောကဒီတရုတ်နဲ့အမေရိကန်ကြားမှာဥကြုံမိုးထွန်းပေါ့လေမြန်မာနိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာတမန်ကြီးကိုဆက်ပြီးထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သဘောတူညီချက်ရခဲ့တယ်ဆိုတာအလွန်ထူးခြားတာကိုကျွန်တော်တွေ့ရပါတယ်နောက်ပြီးတော့စစ်ကောင်စီအနေနဲ့ legitimacy တရားဝင်အသိအမှတ်ပြုမှုကိုလိုချင်နေတဲ့စစ်ကောင်စီအတွက်ကိုလည်းအတော်ကိုအထိနာစေတဲ့ထုံးနှက်ချက်တစ်ခုလို့မြင်ပါတယ်ဒါပေမဲ့တရုတ်ကအဲ့လိုရည်ရွယ်ချက်နဲ့ထုံးနှက်တာတဲ့စာရေးတရုတ်အနေနဲ့ဒီစစ်ကောင်စီပေါ်မှာယုံကြည်သက်ဝင်မှုအများကြီးနည်းနေသေးတယ်ဆိုတာကိုယုံသက်ဝင်မှုမရှိဘူးဆိုတာကိုကျွန်တော်တို့ဒါသက်သေပြချက်တစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ပူကျော်မိုးထွန်းကိုရေဝံမှာဆက်ပြီးတော့ထားရရလဲမြန်မာပြည်သူပြည်သားတွေအများစုရဲ့စိတ်ဆန္ဒသဘောထားဆိုတာကိုအမေရိကန်ပါဝင်တရုတ်ကအထူးသဖြင့်တရုတ်ကလည်းပါပါနဲ့သဘောပေါက်ပုံရပါတယ်ဒါကြောင့်ဒီကိစ္စမှာလည်းတရုတ်ကဒီလိုဝင်ပြီးဆုံးဖြတ်ပေးတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့လေအာဖဂန်နစ္စတန်ကိစ္စကလည်းရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်ဒါပေမဲ့မြန်မာအရေးမှာတော့တရုတ်ကသက္ကစဘက်ကမရက်ဖက်နဲ့မြန်မာပြည်သူတွေဘက်ကနေပြီးတော့လိမ့်မပါပါနဲ့သူ့အကျိုးစီးပွားကိုကာကွယ်ရင်းနဲ့ဝင်ရက်ပေးတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နောက်သက္ကစစစ်ကောင်စီအတွက်ဒါကအကြီးကျယ်အထိနာစေတဲ့အချက်တစ်ချက်ဆိုတော့အမှန်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ခုနကိုကျော်ခမေးတာကိုပြန်ဖြေမယ်ဆိုရင်ဒီ NLD ပါတီနဲ့တရုတ်အစိုးရကြားထဲမှာတရုတ်ကွန်မြူနတီပါတီကြားထဲမှာဆက်ဆံရေးတွေကမပြတ်ပဲရှိခဲ့တယ်အာဏာသိမ်းခဲ့တော့လည်းပဲသူတို့နှစ်ဦးကြားထဲမှာအစိုးရဘက်ကရောတရုတ်ကွန်မြူနတီပါတီဘက်ကရောဆက်ဆံမှုတွေရှိခဲ့တာကိုတွေ့ရတယ်တစ်ချိန်တည်းမှာပဲမြန်မာစစ်ကောင်စီနဲ့လည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဦးစီးတဲ့မြန်မာစစ်ကောင်စီအာဏာသိမ်းတဲ့စစ်ကောင်စီနဲ့လည်းတရုတ်ကြားမှာဆက်ဆံမှုတွေအများကြီးရှိခဲ့တာကိုတွေ့ရတယ်နော်အဲ့ထက်မှာစီးပွားရေးဆက်ဆံမှုတွေရှိခဲ့သလို COVID-19 နဲ့ပတ်သက်တဲ့ပူးပေါင်းဆောင်ရွက်မှုတွေလည်းကျွန်တော်ရှိခဲ့တာတွေ့ရတယ်မကြာသေးခင်ကလည်းတရုတ်ပြည်ရဲ့ Special Envoy ကတရုတ်အစိုးရရဲ့ Special Envoy ကမြန်မာပြည်ကိုလာခဲ့ပြီးတော့မြန်မာပြည်မှာ Democratic Transition ကိုအမြန်ဆုံးပြန်သွားဖို့ဆိုတော့တိုက်တွန်းပြောဆိုခဲ့တာရှိတယ်နော်ဆွန်ကော့ရှန်ရဲ့အဲ့ခီးစင်မှာဆွန်ကော့ရှန်ကဒီစစ်ကောင်စီနဲ့ဒေါ်ဆန်းစုကြည်တို့ပြန်လည်တွေ့ဆုံဆွေးနွေးဖို့ NLD ပါတီကိုမဖြတ်သိမ်းဖို့စတာတွေကိုစစ်ကောင်စီကိုပြောခဲ့တယ်ဆိုတဲ့သတင်းတွေနေပြည်တော်ကနေပြီးတော့ထွက်ခဲ့တာဖြစ်ပါတယ်ဆိုတော့ဥကြုံမိုးထွန်းကိစ္စဘာလို့စိတ်ဝင်စားဖို့ကောင်းလဲဆိုတော့သူ့ကိုနိုဝင်ဘာတိကျွန်တော်တို့ဆက်ထားဖို့ UN မှာဆက်ထားဖို့သဘောတူတယ်ဒါပေမဲ့သူ့ကိုစကားပြောခွင့်မပေးဘူးဆိုတဲ့ကိစ္စတွေပေါ့ဒါတွေကိုတော့ကျွန်တော်တင်ဩဂုတ်လ15ရက်လောက်တည်းကအဲ့သတင်းတွေကနေပြည်တော်မှာရောတရုတ်ဘက်မှာရော UN ဘက်မှာရောဒီသတင်းတွေထွက်နေကြတာကိုတွေ့ရတယ်ကျွန်တော်ပြောချင်တာကဥကြုံမိုးထွန်းဆက်ထားရေးကိစ္စကတရုတ်သဘောထားတစ်ခုတည်းလို့ကျွန်တော်မထင်ဘူးဥကြုံမိုးထွန်းဆက်ထားရေးကိစ္စကNLD ပါတီအပြင်အဲ့ဒီပါတီကိုဥဆောင်ပြီးအခုအနေမှာအကျဉ်းချထားခံရတဲ့ဒေါ်ဆန်းစုကြည်ရဲ့သဘောထားလဲပါတယ်လို့ကျွန်တော်ကတော့သုံးသပ်ချင်ပါတယ်။ဒါကြောင့်ဒေါ်ဆန်းစုကြည်နဲ့ဆက်ဆံရေးကောင်းနေသေးတယ်ဖြစ်တဲ့တရုတ်ကလည်းဒီအစီအစဉ်တိုင်းဥကြုံမိုးထွန်းဆက်ပြီးထားရေးကိစ္စကိုသဘောတူခဲ့တယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့လေ။နော်။တော့ကျွန်တော်တို့ဆက်ပြောမယ်ဆိုရင်တော့ပြည်တွင်းရေးကိုမစွတ်ဖက်ဖို့ကိုအမြဲတမ်း UN မှာဟာလားအာဏာသိမ်းပြီးတဲ့အချိန်မှာလည်းဝင်ပြီးတော့စစ်ကောင်စီဘက်ကရက်တီပေးခဲ့တဲ့တရုတ်အစိုးရသည်ဒီချိန်ကြမှာအမိတ်ပြတ်ခံပြီးတော့ဟာလားဘာဖြစ်လို့အခုလိုမျိုးရက်တီလဲဆိုတာလဲကျွန်တော်တင်တယ်အရန်စိတ်ဝင်စားဖို့ကောင်းပါတယ်။ဘာကြောင့်လဲဆိုတော့တရုတ်ကအခြေအနေတွေကိုတိမ်တိမ်မွေ့မွေ့နဲ့ diplomacy နည်းရကင်တွယ်ရမှာဖြစ်တယ်ဆိုတော့သဘောပေါက်နားလဲထားလို့အခုလိုကင်တွယ်နေတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဘာပဲပြောဒီဥကြုံမိုးထွန်းကိုဆက်လက်ခန့်လိုက်တဲ့အတွက်ကြောင့်
စစ်ကောင်စီအတွက်ကတော့တော်တော်လေးအရှိုက်ထိတယ်လို့တော့ပြောရမှာပေါ့နော်ဟုတ်ပါတယ်ဆိုတော့ဒီတရုတ်နဲ့ပတ်သက်လို့ရှိရင်မြန်မာနိုင်ငံထဲမှာဟလာဒီပြည်သူလူထုကစန့်ကျင်မှုအားတွေကအရန်ကောင်းနေတယ်ဒီတရုတ်ကအများအားမဲ့စစ်တပ်ရဲ့နောက်မှာပဲရက်တီပေးတယ်ဆိုတဲ့အမြင်ကမြန်မာလူထုကြားထဲမှာရှိတယ်ဒါကြောင့်သူတို့အပေါ်မှာစန့်ကျင်မှုတွေအများကြီးပြင်းပြင်းထန်ထန်အခုချိန်ထိရှိနေတုန်းဖြစ်ပါတယ်ဒါအပြင်တရုတ်ကခုကျွန်တော်မကြသေးခင်ကပဲမြင်သာဖြစ်လာတဲ့ဟာတွေကိုကြည့်မယ်ဆိုလို့ရှိရင်တရုတ်ကဟလာ NLD ပါတီနဲ့လည်းမိတ်မပြတ်ဆက်ဆံနေတာကိုကျွန်တော်တို့မြင်ထင်တွေ့နေရတယ်တစ်ဖက်မှာလည်းဟလာဒီအာဏာသိမ်းစစ်ကောင်စီကိုလည်းအစိုးရဆိုပြီးတော့အရင်ဆုံးခေါ်ခဲ့တာဖြစ်တယ်တစ်ဖက်မှာအာဏာသိမ်းစစ်ကောင်စီနဲ့လည်းဆက်ဆံရေးတွေရှိနေတယ်ဒီဘက်မှာလည်း NLD နဲ့လည်းဆက်ဆံရေးတွေရှိနေတာပေါ့လေဆိုတော့တရုတ်ကဒီလက်ရှိမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့တရုတ်ရဲ့ခြေလှမ်းကဘာလဲပေါ့ဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပေးပါအောင်ကောလို့ကိုကျော်ကတရုတ်ကိုဆန့်ကျင်တဲ့အင်အားစုကမြန်မာပြည်ထဲမှာဒူးနဲ့တယ်နဲ့ရှိတယ်ပေါ့လေနော်နောက်ပြီးတော့အဲ့ဒါကိုလည်းကျွန်တော်တို့ကစစ်အာဏာသိမ်းပြီးနောက်ပိုင်းမှာကျွန်တော်တွေ့ရတာပေါ့အခုနကိုကျော်ကပြောသွားသလိုပဲဒီအာဏာသိမ်းတာကို cabinet reshuffle လုပ်တယ်ဆိုတော့အတွင်အပြောင်းလဲလုပ်တယ်ဆိုတော့ဒီတရုတ်ဘက်ကစင်ဝါ news agency ကပြောဆိုရေးသားခဲ့တာဟာမြန်မာပြည်သူတွေအများစုအတော်ဒေါသထွက်ခဲ့ကြတယ်ပေါ့နော်ဆိုတော့ဒါအပြင်နောက်ပိုင်းမှာ UN မှာမြန်မာအရေးဝင်ပြီးတော့ interfere မလုပ်ဖို့ကိစ္စတွေမှာရောင်းရင်မစွတ်ဖက်ရေးကိစ္စတွေမှာဟလာ UN မှာ UNSC မှာအကြီးအကျယ်ထောက်ခံကူညီခဲ့တာအစစ်ကောင်စီဘက်ကထောက်ခံကူညီခဲ့တာတရုတ်အစိုးရပဲဖြစ်နေတာကိုလည်းကျွန်တော်တို့တွေ့ရတယ်ဒါပေမဲ့တကယ်မှာတော့တရုတ်ရဲ့ policy ကအဖြူအမဲ black and white လို့ကျွန်တော်တို့ပြောရခက်ပါတယ်အခုအာဏာသိမ်းပြီးနောက်ပိုင်းမှာတော့ပို့ပြီးပြောရခက်သွားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်တရုတ်ကတစ်ဖက်မှာလည်းအာဏာသိမ်းပြီးတဲ့အချိန်မှာလည်းဟလာအမေရိကန်ဒေါ်လာတန်ပေါင်း2000ကျော်လောက်ရှိတဲ့တဘာဝလျှက်စစ်စီမံကိန်းကိုဆက်ပြီးလုပ်မယ်ကြောက်ဖြူရလျှက်စစ်စီမံကိန်းကိုဆက်ပြီးလုပ်မယ်ဆိုတော့ဂတိကဝတ်တွေကိုစစ်ကောင်စီကိုပေးခဲ့တာတွေ့ရတယ်ချိန်ထဲမှာပဲကိုဗစ်နဲ့ပတ်သက်တဲ့ပူပေါင်းဆောင်မှုတွေလုပ်တာကိုလည်းတွေ့ရတယ်တစ်ချိန်ထဲမှာပဲ NLD ကိုအချိန်မပြတ်ဆက်လက်ပြီးတော့ထောက်ခံပြီးဆက်ဆံနေတာကိုလည်းကျွန်တော်တို့တွေ့ရတယ်ဒါအပြင်ဒီတရုတ်ဆန့်ကျင်ရေးတွေပို့ပြီးကြီးထွားလာပြီးတော့ဒီမြန်မာနိုင်ငံထဲမှာရှိတဲ့တန်းငွေပိုက်လမ်းကိုချင်းချောက်တဲ့စိုးရင်စရာကောင်းတာတွေကိုလည်းတရုတ်ကတွေ့နေရတယ်ပေါ့လေဆိုတော့ပြန်ကြည့်မယ်ဆိုရင်တရုတ်ကသူ့ရဲ့အကျိုးစီးပွားတစ်ခုတည်းကိုကြည့်တယ်လို့ဆွဆွဲကြတော့လည်းပဲတရုတ်နိုင်ငံမှာရှိတဲ့တရုတ်အစိုးရတရုတ်ပုဂ္ဂလိကလုပ်ငန်းရှင်တွေကုမ္ပဏီကြီးတွေပါဝင်မြန်မာပြည်နဲ့ကပ်ရက်ယူနန်အစိုးရရဲ့မြန်မာအပေါ်မှာထားတဲ့ policy တွေကမတူဘဲနဲ့ကွဲပြားတယ်ဆိုတော့တွေ့ရတယ်တဘောကတသွေးတတန်တမိန်မဟုတ်ဘူးတလေတန်လည်းမဟုတ်ဘူးဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်တရုတ်အစိုးရရဲ့ policy ကိုဘယ်သူထိန်းချုပ်ထားတယ်ဆိုတာမျိုးကတူးတယောက်တည်းထိန်းချုပ်ထားတယ်လို့ပြောရခက်ပါတယ်ဒါကြောင့်ပီကင်းမှာရှိတဲ့ policy ကိုတခြားပုဂ္ဂလိကကုမ္ပဏီတွေတခြားသူတွေကနေပြီးဩဇာလွှမ်းမိုးတာရှိတယ်လို့ယူနန်ပြည်နယ်ကနေပြီးတော့မြန်မာပြည်ပေါ်မှာထားတဲ့မြန်မာတိုင်းသားလက်နက်ကင်အဖွဲ့တွေပေါ်မှာထားတဲ့ policy တွေကလည်းမတူးဆိုတော့ကျွန်တော်တို့သဘောပေါက်ဖို့လိုမယ်လို့ကျွန်တော်တို့ထင်ပါတယ်အဲ့တော့တရုတ်ရဲ့ policy ဘာလဲလို့ကျွန်တော်တို့မေးကြရတဲ့အခါမှာကျွန်တော်အဓိကအချက်၃ချက်ကိုတွက်တွေ့ရတယ်အဲ့ဒါဘာတွေလဲဆိုတော့နယ်စပ်ဒေသတည်ငြိမ်ရေးနောက်တရုတ်ရဲ့စီးပွားရေးမဟာဗျူဟာလုပ်ငန်းတွေပြီးမြောက်အောင်မြင်ရေးနံပါတ်3ကတော့မြန်မာနိုင်ငံရဲ့အရေးပြည်တွင်းရေးဟာနိုင်ငံတကာဝင်ရောက်စုဖက်မှုနေပါစေမရှိစေဆိုတဲ့အချက်၃ချက်ပဲဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တကယ်လက်တွေ့မှာတော့မြန်မာအရေးကိုတကယ်ဝင်ရောက်ပြီးစုဖက်နေရတာဘာလို့လဲဆိုတော့ပေါက်ဖော်ကြီးဆိုတာကိုပဲကျွန်တော်တွေ့ရတာပေါ့အဲ့ဒါဆိုပြန်ကြည့်မယ်ဆိုတရုတ်ရဲ့ policy ကအရန်ကို complex ဖြစ်တယ်နည်းနည်းရှုပ်ထွေးတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်တို့ဒီလမ်းပေါ်မှာဆန္ဒပြနေတဲ့သူတွေပြောနေသလိုမျိုးတရုတ်ကိုကျွန်တော်တို့ဆန့်ကျင်တာတခုတည်းနဲ့မဟုတ်တော့ဘဲနဲ့တရုတ်ရဲ့အနေအထားတရုတ်ကိုကျွန်တော်တို့ပိုင်နဲ့ engage လုပ်နိုင်မှုတဲ့တရုတ်ကိုပြန်ပြီးအသုံးချနိုင်ဖို့ကျွန်တော်ပြောချင်တာတရုတ်ကိုပြန်ပြီးအသုံးချနိုင်ဖို့အတွက်ကိုတရုတ်ရဲ့အနေအထား policy ကိုကျွန်တော်တို့အသေးချာနားလဲသုံးသပ်နိုင်ဖို့လိုမယ်လို့ကျွန်တော်တို့ထင်ပါတယ်ဆိုတော့လက်ရှိချိန်မှာလည်းမြန်မာနိုင်ငံမှာတရုတ်ရဲ့ယင်းနှိမ့်မြုပ်နှံမှုတွေဆိုတာလည်းဒုနဲ့တဲနဲ့ကြီးကြီးကျယ်ကျယ်ရှိနေတာပဲပေါ့လေဆိုတော့နောက်တစ်ခုကဟလာနိုင်ငံရေးဘက်မှာဆိုလို့ရှိရင်လည်းဟလာဒီတိုင်းသားလက်နက်ကင်တွေအပါအဝင်ဟလာဒီနိုင်ငံရေးဘက်မှာဝင်ပြီးတော့ဒီတရုတ်ရဲ့စွတ်ဖက်မှုတွေကရှိနေတယ်တရုတ်ရဲ့လွှမ်းမိုးမှုတွေဟလာရှိနေတယ်ဆိုတော့လက်ရှိအခြေအနေအရဆိုလို့ရှိရင်ရောတရုတ်ရဲ့လွှမ်းမိုးမှုကမြန်မာနိုင်ငံမှာပို့ပြီးတော့ဩဇာကြီးလာနိုင်တယ်လို့များသုံးသပ်မိလားကွန်ဆိုအဲ့ဒီမေကွန်ကတော့စိတ်ဝင်စားဖို့ကောင်းတာပေါ့ဗျာဘာကြောင့်လဲဆိုတော့တရုတ်ဩဇာကြီးလာနိုင်မလားဆိုတော့
BRI project တွေနဲ့အတူ BRI project တွေမြန်မာပြည်တည်ငြိမ်တဲ့အချိန်မှာတရုတ်ကဒါကို implementation လို့ခေါ်တဲ့ပြည်မြောက်အောင်လုပ်နိုင်မယ်ဆိုရင်တရုတ်ရဲ့ဩဇာကမြန်မာနိုင်ငံမှာစီးပွားရေးအောင်နိုင်ငံရေးအောင်တရုတ်ရဲ့ဩဇာပိုပြီးကြီးလာမယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့ခုနကိုကျော်ခမေးသွားတယ်လို့ပဲနိုင်ငံရေးမှာဆိုရင်လည်းမြောက်ပိုင်းတကြောမှာရှိတဲ့ EAO လို့ခေါ်တဲ့အဝကိုကန်ကချင် AA Arakan Army ပေါ့နော်ရခိုင်ပေါ့နော် TNLA နောက်ပြီးတော့မိုင်းလာအဖွဲ့အဲ့ဒီအဖွဲ့ဒီအားလုံးနှီးပါးပေါ်မှာသူ့ရဲ့ဩဇာအာဏာအများကြီးရှိတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲစစ်ကောင်စီနဲ့ဆက်ဆံရေးရလဲတရုတ်ကထိန်းထားနိုင်တာကိုကျွန်တော်တွေ့ရတယ်။အရေးကြီးဆုံးကတော့လောလောဆယ် NLD ပါတီလူထောက်ခံမှုဆက်ပြီးရှိနေသေးတဲ့ NLD ပါတီပေါ့နော်။ဒါကြောင့်ဗမာအင်အားစုပေါ့ကထောက်ခံမှုအများဆုံးရတဲ့ NLD ပါတီနဲ့လည်းတရုတ်ကဆက်ဆံရေးမပြတ်ဖ ೇನೆ ထိန်းထားနိုင်တာတွေ့ရတယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့နောက်မှာရှိတဲ့အင်အားစုကိုတရုတ်ကထိန်းထားခြင်းလို့ပဲဖြစ်တယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့နော်။အဲ့တော့ဒါတွေကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာစစ်ရေးအင်အားရအောင်နိုင်ငံရေးအင်အားရအောင်အကြီးဆုံးဖြစ်တဲ့အဖွဲ့တွေကိုတရုတ်ကထိန်းထားနိုင်တယ်လို့ထိန်းထားဖို့စ조사တယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့ဟုတ်တယ်မလားနော်အဲ့တော့ဒါပေမဲ့ဒါအထူးဆန်းလားဆိုတော့မဟုတ်ပြန်ဘူး1960ကာလတွေမှာအာဏာသိမ်းခဲ့တဲ့ဗိုလ်ချုပ်ကြီးနေဝင်းအိမ်ဆောင်အစိုးရကိုတိုက်ဖို့အတွက်ကိုဗမာပြည်ကွန်မြူနစ်ပါတီဘကပကိုလက်နက်တပ်ဆင်ပေးတယ်အတန်လင်းုံတိဆောက်ပေးပြီးတော့တရုတ်နယ်တွေကတရုတ်စစ်သားတွေကိုယ်တိုင်ပါဝင်ပြီးတော့ဗမာပြည်ကွန်မြူနစ်ပါတီနဲ့အတူဟလာမြန်မာပြည်ပြချမ်းဝင်ပြီးတော့တိုက်ခိုက်ခဲ့မှုတဲ့ဟာတွေရှိခဲ့မှုတယ်ဗျဒီတိုက်ပွဲတွေက10နှစ်15နှစ်အနှစ်20ကြာခဲ့တဲ့တိုက်ပွဲတွေဖြစ်ပါတယ်နော်အဲ့ဒီချိန်ထဲမှာပဲတရုတ်အစိုးရအနေနဲ့ရောတရုတ်ကွန်မြူနစ်ပါတီအနေနဲ့ရောရန်ကုန်ကိုလာတဲ့ခီးစဉ်ပေါင်းဝန်ကြီးချုပ်ချွင်လိုင်းပါမယ်လာခဲ့တဲ့ခီးစဉ်ပေါင်းလဲအများကြီးရှိတာတွေ့ရတယ်နောက်ပိုင်းမှာမဆလပါတီဖြစ်ခဲ့တဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဦးနေဝင်းဦးဆောင်တဲ့အစိုးရနဲ့လည်းဆက်ဆံရေးမပြတ်နိုင်အောင်ဆက်ဆံရေးမပြတ်အောင်ထိန်းခဲ့တာတွေ့ရတယ်တရုတ်ဘက်ကပြောတာကတော့ဗျာ party to party relation ပေါ့တရုတ်ကွန်မြူနစ်ပါတီနဲ့ဘကပဆက်ဆံရေးပါတီချင်းဆက်ဆံရေးပဲဖြစ်တယ်လို့ပဲသူတို့ဘက်ကပြောခဲ့တာပေါ့ဆိုတော့အခုလည်းတရုတ်ကွန်မြူနစ်ပါတီနဲ့ NLD ပါတီဆက်ဆံရေးပါတီချင်းဆက်ဆံရေးလို့တရုတ်ဘက်ကပြောလို့ရတာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာဒိန်ရှောင်းမိတ်တက်လာတဲ့ချိန်ကျမှတရုတ်ဘက်ကနေဘကပအကူအညီတဲ့အကူအညီတွေကနည်းသွားတော့ကျသွားတော့တွေ့ရတယ်ချိန်ထဲမှာပဲ1988အာဏာသိမ်းပြီးနောက်ပိုင်းမှာနဝတနာဖောက်ကူညီခဲ့တာအဓိကပုံပေါ်ပြီးကူညီခဲ့တာဘယ်သူလဲလို့ပြန်ကြည့်ပြန်တော့လဲတရုတ်ပဲဆိုတော့ကျွန်တော်တွေ့ရတယ်တရုတ်ကပဲသူ့ကိုစစ်လက်နက်ရောင်းတဲ့ကိစ္စရောစီးပွားရေးကိစ္စရောတခြားအကူအညီတွေပေးတဲ့ကိစ္စတွေမှာရော UN မှာဒီစစ်ဆိုးရအောင်နဝတနာဖောက်စစ်ဆိုးအကြီးကျယ်နောက်ကနေပြီးကူညီခဲ့တာလဲကွန်မြူနစ်ပါတီနဲ့တရုတ်အစိုးရပဲဆိုတော့ကျွန်တော်တွေ့ရတာပေါ့ဒါပေမဲ့တရုတ်ကကူညီခဲ့တာတခုတည်းမဟုတ်ဘဲနဲ့မြန်မာပြည်မှာပြုပြင်ပြောင်းလဲမှုတွေရှိဖို့ကိုလည်းဒါတိုးတိတ်ဝေဖန်ပြောဆိုခဲ့တဲ့တွန်းအားတွေပေးခဲ့တယ်ဆိုတာလဲကျွန်တော်တို့2000ကျော်နောက်ပိုင်းမှာကျွန်တော်တို့တွေ့ကြရဖြစ်ပါတယ်ဆိုတော့ကျွန်တော်တောင်းပြောတာတရုတ်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့အဖြူမဲတတ်မှတ်ပြီးကြည့်လို့မရဘူးပေါ့နော်ဆိုတော့အခုစကားလို့ခေါ်တဲ့စစ်ကောင်စီကြတရုတ်ကဘယ်လိုဆက်ဆံလဲဆိုတဲ့အခါမှာ9လကြာပြီးတဲ့အချိန်မှာသူကအခြေမခိုင်နိုင်ဘူးသူက administration လည်းမပိုင်ဘူးစီမံအုပ်ချုပ်မှုမှာလည်းနာဝတနာဖောက်လို့မဟုတ်ဘူးသူ့မှာဩဇာအာဏာလည်းမရှိဘူးစွမ်းရည်လည်းမရှိဘူးဆိုတော့သိတဲ့အပြင်လူထောက်ခံမှုလုံးဝမရှိဘူးတိုင်းပြည်ကိုမထိန်းနိုင်ဘူးဆိုတော့သိတဲ့အတွက်ကြောင့်တရုတ်ကဒီတက်ပို့ပြီးတော့သူ့ကိုလည်းဆက်ဆံတယ်လို့တခြားအင်အားကြီးတဲ့အဖွဲ့တွေကိုလည်းထိန်းကြည့်ပြီးဆက်ဆံတယ်လို့ကျွန်တော်တို့ပြောလို့ရသေးတာပေါ့နော်။ဘာကြောင့်လဲဆို NLD ကဩဇာရှိသေးတဲ့နိုင်ငံရေးပါတီကြီးတစ်ခုဖြစ်နေတရုတ်ကမြင်လို့ပဲဖြစ်ပါတယ်။ဆိုတော့ပြန်သုံးသပ်မယ်ဆိုရင်တော့ UN မှာဦးကျော်မိုးထွန်းဆက်ရှိရေးဟာတရုတ်ရဲ့သဘောထားတစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်သုံးသပ်တာတော့ NLD အစိုးရ NLD ပါတီနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့သဘောထားလို့ကျွန်တော်ကသုံးသပ်တယ်။အဲ့ဒါတော့နံပါတ်1နံပါတ်2ကတော့တရုတ်နဲ့ engage လုပ်ဖို့ကပို့ပြီးတော့အရေးကြီးတယ်လို့ကျွန်တော်ကသုံးသပ်တယ်။တရုတ်နဲ့ engage လုပ်ခြင်းဒီဆက်ဆံခြင်းဒီအကျိုးမျိုးဘူးလို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့။ဘာကြောင့်လဲဆိုတော့တရုတ်ရဲ့ဩဇာအာဏာပို့ပြီးတော့ကြီးလာတာကိုကျွန်တော်တို့ပို့ပြီးတော့နိုင်ငံရေးပြည်ရကြွတန်တမာရေးနီးပြည်ရကြွနဲ့အခုအာဏာသိမ်းပြီးနောက်ပိုင်းမှာပို့ပြီးတော့သူကဒီနိုင်ငံရေးအခင်းချင်းတွေမှာပို့ပြီးတော့အားကောင်းနဲ့ပို့ပြီးကစားလာနိုင်တာကိုသူတွေ့ရတယ်ပေါ့လေ။ကျွန်တော်တို့အထက်မှာရှိတဲ့ stakeholder တွေတို့ဆက်ဆံတာအပြင် ASEAN, UN, US နဲ့မှာသူကတေချာ engage လုပ်နိုင်တာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့တရုတ်ရဲ့ဩဇာအာဏာရော့သွားတာမဟုတ်ဘဲနဲ့တရုတ်ရဲ့ image ကိုပုံရိပ်ကိုအထက်မှာဆန္ဒပြသူတွေမထောက်ခံတဲ့သူတွေရှိနေတော့လည်းပဲတရုတ်ရဲ့ဩဇာအာဏာနဲ့သူ့ရဲ့ level ကတော့ကျသွားတာမဟုတ်ဘူးလို့ကျွန်တော်သုံးသပ်လို့ရတာပေါ့ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်ခ